Brandsma ခင်မီစက်ကြီးများဖြင့်ထုတ်လုပ်ပြီးငှက်တိုင်းနှင့်ကျင်းစင်းကိုအချိုးကျပေါင်းဆက်ထားပါတယ် Brands ပလင်တိုင်းအရေးအတွေးပြည့်မိပါတယ် Brands ကျန်းမာလှပနုပြထားပါရစကိုင်းတိုင်းဒေသကြီးကလေးဝါမြို့နယ်အတွင်ရှိတချောက်ကြောင်မီးသွေးမိုင်းမြောက်လိုင်ကောင်းအတွင်ပြည်မိခဲ့တဲ့တရုတ်နိုင်ငံသားတအုပ်နဲ့မြန်မာလေးဦးတို့ဟာတေဆုံးသွားခဲ့တယ်လို့သိရပါတယ်။တနေ့ကတော့ကျွန်တော်တို့ဒီထွန်းသင်ကုမ္ပဏီရဲ့လက်ခွဲဖြစ်တဲ့ဒီရွှေပေါက်ပေါက်ကုမ္ပဏီရဲ့ကြောင်မီးသွေးထုတ်လုပ်တဲ့လက်ွက်ထဲမှာဖြစ်ပါတယ်။ ဒီမှာဆိုရင်ကျွန်တော်တို့ဒီမြောက်လှိုင်ကောင်းကနေမှတက်စင်ကျွန်တော်တို့ဒီကြောင်မီးသွေးထုတ်လုပ်တာဖြစ်ပါတယ်။ဒီမင်းညားပေါ့မင်းညားညာစင်တိုင်းကျော်လောက်ကနေပြောမှသူတို့ဒီမြောက်ထဲကိုသူဒီကြောင်မီးသွေးထုတ်လုပ်ဖို့အတွက်လူငါးယောက်ဆင်းသွားတယ်။လူငါးယောက်ဆင်းသွားတဲ့အထက်မှာတရုတ်ပြည်ကတရုတ်နိုင်ငံသားတအူးပါတယ်မြန်မာနိုင်ငံသားလေးဦးပါတယ်သူတို့တစ်ဖက်ဆင်းသွားလိုက်တဲ့အချိန်မှာတိတ